အင်္ဂလိပ်စာသင်တန်းတက်ပြီးအခြေခံအနေမတက်ဖြစ်နေရတာဘာကြောင့်လဲ။အင်္ဂလိပ်စာသင်တန်းနေတက်ပြီးတော့အခြေခံအနေမတက်ဖြစ်နေရတာဘာကြောင့်လဲဆိုတာနဲ့ပတ်သက်ပြီးတော့အဖြေကတော့လေ့လာမှုဆက်ပြတ်သွားပြီးရက်တက်လိုက်တာကြောင့်ဖြစ်ပါတယ်။ဒါကြောင့်အနွေရသည်မှာအင်္ဂလိပ်စာသင်တန်းတက်ပြီးတဲ့ Grade 4 to 12ကျောင်းသားကျောင်းသူတွေအတွက်ကျောင်းဖွင့်ချိန်မှာစဉ်ဆက်မပြတ်လေ့လာသင်ယူနိုင်အောင်ယခုလမှဂျွန်လ22ရက်နေ့မှာပေါ်ပြပါကျောင်းချိန်လုံးအင်္ဂလိပ်စာသင်တန်းများကိုစတင်ဖွင့်လှစ်ပေးထားပါတယ်။ပေါ်ပြပါသင်တန်းတွေကတော့နိုင်ငံတကာသင်ယူနဲ့သင်ကြားပေးတဲ့ကျောင်းချိန်လိုသင်တန်းတွေဖြစ်ပြီးတော့ကျောင်းသင်ခန်းစာလေ့လာမှုအပေါ်ဝင်မပြည့်စေဖို့အတွက်အတန်းထဲမှာတစ်ခါတည်းလေ့ကျင့်သင်ကြားပေးမှာဖြစ်ပါတယ်။သင်တန်းကိုဘယ်လိုတက်ရမလဲ။မိမိလိုအပ်ချက်လည်းပဲအသက်အရွယ်စတာနဲ့သင်တော်တဲ့အတန်းကိုသင်တန်းနည်းပြနဲ့တိုင်ပင်ပြီးတော့ရွေးချယ်တက်ရောက်နိုင်ပါတယ်။သင်တန်းတက်ခြင်းကနေဘယ်လိုအကျိုးကျေးဇူးတွေရနိုင်မှာလဲ။စဉ်ဆက်မပြတ်လေ့လာတဲ့အတွက်ကြောင့်အခြေခံအစ်စ်မှာရက်နေတာမျိုးဖြစ်ဖက်နဲ့တဆင်မီတဆင်အင်္ဂလိပ်စာရည်သွေးတွေတိုးတက်သွားမှာဖြစ်ပါတယ်။တန်းလိုက်သိရှိလို့တဲ့အသေးစိတ်အချက်လက်ကိုတော့လူကိုယ်တိုင်ဖြစ်စေဖုန်းနဲ့ဖြစ်စေဆက်သွယ်ဆောင်တဲ့မင်းမြတ်ပြီးအကြံပြုချက်တွေရရှိနိုင်ပါတယ်။တန်းန်းချိန်တန်းန်းနှုံတာစတာတွေအတွက်လည်း Unit English Trainee Facebook Page မှာတင်ထားပြီးဖြစ်လို့ဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်။